DeUS Bus မြန်မာကဘတ်ကားတွေတက်ဆင်ထုတ်လုပ်မှုလုပ်ငန်းကိုမတ်လနောက်ဆုံးပတ်မှာဖွင့်လှစ်သွားမှာဖြစ်ပြီးအင်ဂျင်နီယာကျောင်းဆင်း900နီးပါးအလုပ်ကိုင်ခွင့်လန်းရရှိနိုင်မှာဖြစ်ပါတယ်။ဒါအပြင်ဘတ်ကားတွေတက်ဆင်ထုတ်လုပ်ဖို့အတွက်မြန်မာအင်ဂျင်နီယာအချို့ကိုကိုရီးယားနိုင်ငံမှာပညာသင်ဆေးလွတ်ထားပါတယ်။လက်ရှိမှာတော့အလုပ်သမားအင်အား200ကျော်နဲ့လည်းပတ်နေပြီးလုပ်ငန်းလိုအပ်ချက်အရထပ်မံခေါ်ယူသွားမှာဖြစ်တယ်လို့ DeUS Bus မြန်မာကပြောပါတယ်။လို့တယ်လို့အားတော့လောလောဆယ်မှာကျွန်တော်တို့ဝင်နှန်းအယောက်250ကျွန်တော်တို့ခန့်ထားပါတယ်ခုနပြောဆိုလို့ကျွန်တော်တို့လိုအပ်ချက်ကတော့ဒီအစီး900တုံးလေဆိုရင်ဝင်နှန်းအယောက်500လိုအပ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကတော့ဒီစက်ရုံရဲ့ demand ကြီးများလာတယ်ဟိုစက်ရုံကအလုပ်ကောင်းလာတာနဲ့အမျှအလုပ်ကိုင်ခွင့်လန်းနေကျွန်တော်တို့အများကြီးရလာမှာဖြစ်ပါတယ်အထူးသဖြင့်တော့ကျွန်တော်တို့ဘာမှယူပါဆိုရင်အခုဒီ engineer တွေနောက်တော့တခါဒီဟိုတင်နှန်းကြောင်းဆင်းတွေပေါ့နော်ဟိုအဲ့ပါလို့အလုပ်ကိုင်တွေတို့မှာအရင်ရှာပါတယ်ဒီလိုမျိုးတက်ဆက်ယုံနေတဲ့ develop ဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ဒီဝန်ထမ်းတွေအများကြီးကျွန်တော်တို့အလုပ်ကိုင်ခွင့်လန်းလေးပေးနိုင်မှာဖြစ်ပါတယ်။လက်ရှိ DeUS Bus မြန်မာက Bus ကားတွေတက်ဆင်ထုတ်လုပ်မှုကိုကိုရီးယားနိုင်ငံကပညာရှင်တွေကိုခေါ်ယူထားပြီးကျွမ်းကျင်လုပ်သားတွေမွေးထုတ်သွားမယ်လို့လည်းပြောပါတယ်။ကျွန်တော်တို့ engineer တွေရဲ့ဟိုဟိုပါပေါ့နော်ဟိုဟိုဒီ unit တွေနှုံထားပါပေါ့နော်ကျွန်တော်တို့အခုဆိုလို့ရှိရင်ကျွန်တော်တို့မှာဆိုရင်ဒီ auto industry နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ engineer အရင်ရှာတယ်အဲကြောင့်မို့ကျွန်တော်တို့မှဆိုရင်မင်းရဲ့ရှာရတယ်ပြီးရင်လူတွေကိုကျွန်တော်ဟိုမှာတွားပြီး training ပေးရတယ်ဒီ auto industry ရောဒီကားထုတ်တာကိုတက်အောင်တင်ပေးရသူတို့တဖြည်းဖြည်းချင်းကျွမ်းကျင်လာတဲ့အခါကျတော့ဟာဒီပစ္စည်းလေးကတော့ဝမ်းမတွင်တော့ဘူးဒီဟာကြီးကငါတို့ဒီမှာလည်းဟိုကိုလုပ်လို့ရတယ်ဒီအပိုင်းလေးကတော့ကျွန်တော်တို့ item ပေါင်း1000ကျော်ရှိတယ်အဲ1000ကျော်မှာကျွန်တော်တို့ကအခုတော့ကျွန်တော်တို့မသိသေးဘူးပေါ့1000တကယ်တက်စင်တဲ့အခါကျတော့အစီအခု1000ကျော်မှာဟာဒီဟာလေးကတော့မလို့ဒါငါတို့ဒီမှာလည်းလုပ်လို့ရဒီအပိုင်းလေးနဲ့ငါတို့လုပ်လို့ရတဖြည်းဖြည်းချင်းကျွန်တော်တို့ကပြောင်းနေရှိတယ်DeUS Bus မြန်မာဘတ်ကားတက်ဆင်ထုတ်လုပ်တဲ့စက်ရုံက City Bus BS105 နဲ့ Letter Mini Bus နှစ်မျိုးကိုတက်ဆင်ထုတ်လုပ်သွားမှာဖြစ်ပါတယ်။ဒါအပြင်တစ်နှစ်ကိုအစီးရေ900နီးပါးထုတ်လုပ်သွားမှာဖြစ်ပြီးအဲ့ဒီကားတွေကိုအရေးကြစနစ်နဲ့ရောင်းချပေးသွားမယ်လို့ပြောပါတယ်ရှင်။